နေ့က10 နာရီထိုးဖို့15 မိနစ်အလိုဖြစ်ပါတယ်။ဒါကြောင့်မလို့စနေနေ့ရဲ့အခါတိုင်းကိုဆရာမတို့ပိုင်းဝေကြမယ်။မနေ့6 နာရီနဲ့စပြီးတော့တနာရီခွဲစီချိန်လိုက်တဲ့အခါမှာဘယ်ချိန်ရောက်ပြီလဲဆိုတတိယအချိန်ဖြစ်ပါတယ်။ Tori Guru Bomaအခါတိုင်းဖြစ်ပါတယ်။ရောက်လာတဲ့လူကိုဒီအခါတိုင်းမှာနော်ဘလို့နေမျိုးတွေကကံကောင်းတတ်တယ်ဆိုစနေဗုဒ္ဓတနင်္ဂနွေရတော့ကံကောင်းတတ်ပါတယ်တနင်္လာကြာတာတွေတောက်ကြတွေကတော့ကံမကောင်းပါဘူးဘုလိုချိန်တိုင်းမှာလာပြီးစုံတဲ့အခါနေ့နံတွေကိုတည်တည်ချာချာပြောတာတဲ့အမီရပို့ပြီးတော့နဝင်းစည်းပါတယ်အဲ့တော့အမီမှာဟလာတာတာဒဒနာနာမည်ရှင်တွေကစနေနာမည်တွေဟာအပေါ်ဆုံးမှာရောက်နေတယ်နော်အပေါ်ဆုံးမှာရောက်နေပြီးတော့သူ့ရဲ့အနေထားကိုကြည့်လို့ရှိရင်အောင်မြင်နေတယ်လို့ပြောရမှာပေါ့နော်နောက်တော့ကစနေဂျိုဟာဗုဒ္ဓအခါဗုဒ္ဓဂျိုအောက်မှာကက်လျက်လည်းရှိတယ်နောက်အိမ်အောင်ဘက်ရန်ဂျိုတွေလည်းရှိလားဆိုတော့မရှိဘူးเนาะအန်တော်ဆိုတဲ့ dynamic ကိုပဲတွေ့တယ်အဲ့တော့စနေသားသမီးဒီနာမည်ကျော်ကြားခြင်းကိုရရှိပြီးတော့လူမှုရေးစီးပွားရေးအောင်မြင်နေပါတယ်လို့ပြောမယ်ဒါပေမဲ့သူကနော်ငွေကြေးနဲ့ပတ်သက်လို့လိုအပ်ချက်တွေရှိနေတယ်စနေသားသမီးဟာလိုအပ်ချက်တွေရှိနေတဲ့ခိုက်ဆိုတဲ့နေရာမှာတနင်္လာနံရှိနေပါတယ်တောက်ကြတနင်္လာကြာတာရိနံတွေဟာစနေသားသမီးအတွက်ခိုက်နေပါတယ်အဲ့တော့သူတို့တွေနဲ့ပတ်သက်ပြီးတော့ပေါ့နော်စနေသားသမီးကပတ်သက်ခဲ့လို့ရှိရင်ဟာလာနည်းနည်းလေးအကျိုးစီးပွားအနေနဲ့ရုပ်ရော့တတ်ပါတယ်အဲ့လိုမျိုးဟောပေးရမယ်နောက်မူလအချာမှာအင်္ဂါနံရှိတယ်နော်သူတောင်းတဲ့စက်ကရိယာပစ္စည်းတွေကခဏတစ်ဖြုတ်ပြက်နေတာရှိတယ်နောက်ပြန်ကောင်းသွားမယ်စိတ်နဲ့ပတ်သက်ပြီးတော့စိတ်လေးနေတာရှိမယ်ခစစ်ရိုးခဏခိုင်းမိနေတာရှိမယ်ဒါမျိုးတွေရှိတယ်အဲ့တော့အတွင်းရန်အပြင်ရန်ဒါမျိုးတွေကိုရှာဖွေလိုက်တဲ့အခါမှာတိတိကျကျတအားကြီးကိုအကျယ်ချက်မယ်ဆိုရင်လည်းအကျယ်ချက်လို့ရတယ်အကျယ်မချက်ဘူးဆိုလည်းခပ်ပြက်ပြက်ပဲပြောလို့ရတယ်အဲ့တော့တဲ့အောင်မြင်စွာနေတိုင်းစားတော့သူတို့ဖြစ်တဲ့အကြောင်းကိုသူကဘာအယောင်ကိုဝစ်တယ်လဲဆိုတာပေါ်မှာလည်းမူတည်သေးတယ်အယောင်နေနဲ့ပတ်သက်ပြီးတော့လည်းရှေ့မှာပြောဘူးသားတယ်ဒါကြောင့်မလို့သူကနော်အကယ်၍သာသူ့ရဲ့စနေသားသမီးရဲ့ကာလာဖြစ်တဲ့အနက်တို့နက်ပြရောင်တို့ဝင်နေရင်ပုံမအောင်မြင်တာပေါ့နော်သူကတခြားရောင်ဝစ်တယ်ဆိုရင်တော့တမျိုးပေါ့နောက်တစ်ခါသူကနော်လူမှုရေးကကောင်းပါတယ်ဒါပေမဲ့အကြံစီစိတ်နဲ့ပတ်သက်ပြီးတော့စိတ်ဂျုံနဲ့ပတ်သက်ပြီးတော့နော်စိတ်ရှုပ်နေတဲ့သဘောကိုလည်းနည်းနည်းလေးယူဆရမှာဖြစ်တယ်နော်နောက်တစ်ခါသူလိုအပ်တဲ့ငွေကြိုးကိုရန်ကြိုဖြစ်တဲ့တောက်ကြကြိုကအတွင်းရန်ဖြစ်နေယူလာပြီးတော့အပေါ်တန်းစီရှိတယ်နော်အတွင်းလူကြောင့်ဒါမှမဟုတ်အတူတူလုံးပေါ်ကင်ပဲ့ကြောင့်ငွေလိုအပ်တာတော့ငွေနဲ့ပတ်သက်ပြီးအမှုခင်းဖြစ်တာတော့ကြုံရတတ်တယ်